ဒီမြို့မှာအလုပ်လုပ်တဲ့လူ၄ယောက်ထဲမှာတယောက်ကတော့ကြပန်းအလုပ်သမားအဖြစ်နဲ့လုပ်နေရပါတယ်ဆိုပြီးတော့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကထုတ်ပြန်တဲ့စီးရင်စရာတွေကသိရပါတယ်အဲ့ဒီမြို့ကတော့ကျမတို့တွေကေရုမတီဆိုပြီးတော့တင်စားခေါ်ဝေခဲ့ကြတဲ့ဒီတောင်ကူမြို့ပဲဖြစ်ပါတယ်တောင်ကူမြို့ကပဲခူးတိုင်းအရှိတ်ဘက်ချမ်းမှာရှိပြီးတော့မှပဲခူးတိုင်းဟာလည်းမြမပြည်မှာဆိုရင်ပြည်ရင်းရောပြည်ပောက်ရောရွှေ့ပြောင်းပြီးတော့မှအလုပ်လုပ်တဲ့လူတွေများတဲ့တိုင်းလည်းဖြစ်ပါတယ်ပဲခူးတိုင်းတောင်ကူမှာရှိတဲ့ပြည်သူတွေရဲ့လက်ရှိဘဝအခြေအနေကဘယ်လိုများရှိနေပါလဲဒီတစ်ခေါက်မှာတော့ကျွန်တော်တို့ငိမ့်ဖောင်ဒေးရှင်းလို့ခေါ်တဲ့ရှလွန်ဖောင်ဒေးရှင်းရဲ့ဒါရိုက်တာဒေါ်ဂျာနန်ကပဲခူးတိုင်းတောင်ကူကိုသွားမှာပါတောင်ကူမှာရှိတဲ့ပြည်သူတွေရဲ့ဘဝကိုဒေါ်ဂျာနန်နဲ့အတူတူလိုက်ပါခန်းစားပေးဖို့ဖိတ်ခေါ်ချင်ပါတယ်ရှင်ခန်းစားရေးစီစဉ်တယ်ကြိုဆိုပါတယ်ကျွန်မထက်လိုက်ခိုင်ပါဆိုတောင်ငူကမဘလို့နားလည်ထားလဲဘလို့မျိုးမျိုးလို့နားလည်ထားလဲတောင်ငူကဟိုဖိုင်းရသလောက်ပေါ့နော်ဒါအရင်တုန်းကဒီဟိုမြန်မာပြည်ရင်ခေတ်တုန်းကဆက်ဆက်ရှိတဲ့မျိုးရှေးဟောင်းမျိုးတမျိုးလေးလည်းဖြစ်တယ်ပြီးလို့ရှိရင်မွန်လူမျိုးတွေနေထိုင်ခဲ့တဲ့မျိုးတမျိုးလည်းဖြစ်တယ်ပေါ့နိအဲ့တော့မှဒီခရီးစဉ်မှာရောဟိုဗာလဲဘာတွေတွေ့ရမယ်လို့မျှော်လင့်နေဒီတောင်ငူလာခရီးစဉ်မှာမလေးဒီခရီးစဉ်ကြောင့်စဉ်းစားတဲ့အခါမှာကိုကလည်းကချင်ပြည်နယ်မှာကြီးလာတဲ့ပြီးလို့ရှိရင်ဟိုပါရန်ကုန်မှာကျောင်းတက်တယ်အဲ့တော့ဒီလိုနေတယ်ဆင်းတဲ့ကမှာကို့အိမ်ပြန်သူလိုပဲခံစားရတော့ပေါ့နော်အဲ့တော့ဒီအခုဒီခီးစင်လဲ excited တော့ဖြစ်ပါတယ်စိတ်လှုပ်ရှားတာပေါ့စိတ်လှုပ်ရှားတယ်စိတ်လှုပ်ရှားတယ်ဟုတ်ခင်းကြီးဒီပါပါတယ်မဟုတ်ခင်းကြီးမဟုတ်ငါနဲ့ခင်းကြီးနေတယ်မဟုတ်ခင်းကမဟုတ်ခင်းကဟိုလိုရေစိန်ခောက်ဆွဲလို့လို့နော်ဒါနည်းနည်းရှင်းတယ်အလုံးကြီးတယ်အလုံးကြီးတယ်မဟုတ်ငါတဲ့မှာအဲ့လိုခင်းကြီးဒီအဲ့လိုမျိုးထည့်စားရတော့မကျော်လက်နဲ့ပဲထားလိုက်မယ်ရရရအခင်းချင်ဒီအစင်းထဲလာနော်အေးအပြောလေဒီမှာအစောကပြောတဲ့လူမှုစီးပွားရေးဘာကြီးမြင်ကျင်နေဆိုတာဘယ်လိုမျိုးလူမှုစီးပွားကိုပြောရအောင်တို့ဘဝတွေဟိုအလုပ်လုပ်တဲ့ပုံစံတွေကတို့ဘဝအလုပ်လုပ်တဲ့ပုံစံဘယ်လိုလုပ်ကန်စားတော့ကြတယ်လဲလောလောဆယ်ကချင်ပြည်နယ်မှာလည်းစစ်ဖြစ်နေတယ်အဲ့တော့စစ်ဖြစ်နေတဲ့အချိန်မှာဟိုမှာရှိတဲ့လူထုတွေရဲ့လူမှုစီးပွားရေးဆင်းရဲမွေးတင်မှုအခြေအနေနဲ့ဒီမှာဘလိုလောက်ကန်စားတော့နေကြလဲပေါ့နော်အဲ့အဲ့ဒါလေးလည်းနည်းနည်းရှင်းပြတော့လေ့လာထင်တာပေါ့နော ဘယ်တော့လောက်ကစားရတာလဲမနေ့နေ့ပြပြပြပါဟုတ်ပြင်ဟိုလင်းလားပထမရောက်တယ်ဟာလေပထမသမီးရေရောက်တာဆိုရင်6နှစ်လောက်ရှိပြီလို့ရှင်ဒီအုပ်ဖုတ်တဲ့အချိန်ပဲဒီကိုရောက်တာဟုတ်နော်ဒီလိုဟိုတစားမုံလာနေပြီးတော့တကူလာအထီးလေဒီမှာ6လောက်အလုံးလို့တော့စုမီလားပါဆန်စုမီဒီတာသူစားတာနဲ့ကျမရေးနဲ့ตาရေးနာရေးပေါ့အဲ့လိုလူမှုရေးနဲ့ကြတာကုန်တာပဲအဲ့ဒါဟို6လောက်ကိုဘယ်လိုမျိုးရတယ်လူမျိုးစားကြတော့မှာတော့ဈေးလေးရောင်းကြစီလဲရောင်းလိုက်ပေါ့ရောင်းလိုက်ပေါ့မရှိလို့ကိုယ်ပဲအဆင်မပြေရလဲကိုလင်းအတိုးလေးလဲခြာပြီးတော့တုံးလာစားရတာပေါ့ဒီ6လာလေးမပြေပြေအောင်တစ်ဖက်မြောက်လို့ရင်တရက်ဘယ်လောက်လောက်ရလဲတနေ့ကို8000အဲ့တောင်းလို့ရအဲ့8000ဘာမိသားစုဘယ်နှယောက်စားရလဲမမိသားစုမှာအားရမဒီအိမ်ကအမတို့ဒီကချင်ပြည်နယ်မှာရှိရတဲ့ဒုက္ခတွေစခန်းနေရနေဆိုရင်ကွာလာအခြေတွေပါလေအခြေကဒီကောင်ပူကျဲမယ်ထင်တယ်ဒီကောင်လည်းပူကျဲပူကျဲတော့ပူကျဲဒါပေမဲ့အရှိဘက်ကျတော့နည်းနည်းတော့ကျင်းတာပဲပြောပြန်ရောက်တဲ့အချိန်ကျတော့ပါလေလို့ရမယ်ဒါပြန်ရောက်တော့သူများတွေကတော့ရှိရပေါ့ဒီပါလေရှိရဲ့
အဲ့လိုမျိုးအခုကျတော့စက်တွေပေါ်နေတော့ကိုဒီလက်လောက်လက်စားကြတော့အလုတ်ကမဲ့နေရပေါ့ဟုတ်ဖြစ်အလုတ်မရှိတဲ့သဘောပေါ့အလုတ်မရှိဝင်ငွေရတဲ့အလုတ်မရှိဘူးဟုတ်အဲ့တော့ဝင်ငွေရဖို့အတွက်ကဒီလိုအုပ်တွဲမှလာပြီးတော့6လဟုတ်တနေ့ကို6လဒီမှလာပြီးတော့ဟုတ်ကျောင်းမှငယ်ရနေလားနေတာမကလေးတွေကြတော့ဘယ်ယူရမှာပဲကျောင်းတက်ယူရမှာပဲကျောင်းတက်နေတာအောင်နေပဲตาจีจองเนี่ยจ้ะတော့2တောင်း2နှစ်ရှုံးတယ်အခုလောလောဆယ်တော့ထိုင်းอ๋อထိုင်းထိုင်းมาထိုင်းมาလည်းများနှစ်ယောက်လောอ๋อအလုတ်သွားလုတ်တာလားဟုတ်อ๋อဘာအလုတ်လုတ်ကြလဲစက်ယုံမင်းနဲ့တူတယ်သူတို့ဝါယာရိုးလေးပါလေအမေသားဒီလိုလောက်ရတယ်ပြတော့ပြတယ်ကိုလည်းမသိဘူးလေอืมအလုတ်တော့ပြဒီမှာကချင်လာလေဆက်ကချင်ပြည်နဲ့ကြားဘူးလားမကချင်ပြည်နဲ့ကြားဘူးတခုလောလောဆယ်ဆယ်အချိန်နေမတော့တိုက်ပွဲတွေဖြစ်နေတာပေါ့လေအဲ့တော့တိုက်ပွဲဖြစ်နေတဲ့တို့ကြောင့်ဒီစစ်ဘေးရှောင်ဒုက္ခတွေတော်တော်တသိန်းကျော်လောက်ဘာသာရေးအဆောက်အုံတွေဘာသာရေးကျောင်းဝင်းနေမှာပေါ့ကျောင်းဝင်းနေမှာသူတို့ထွက်ပြေးလာကြတယ်အဲ့တော့သူတို့လည်းစာဝတ်နေရေးခက်ခဲမှုတွေတော့ရှိတယ်ဟုတ်ကလေးတွေရဲ့ကျောင်းကိစ္စတွေကြည့်ပြီးတယ်ဒါပေမဲ့ဟိုကိုယ်အင်္ဂလိပ်မနေရတော့နေနော်ကိုယ်အင်္ဂလိပ်မနေရတော့သူတို့လည်းအကြိုက်ရှင်းနေဆိုတာအခုမှတော့ဒီမှာ6လလာနေတာပေါ့နော်ပြီးလို့ရှိရင်ကိုယ်အင်ပြန်ကိုယ်နေရပြန်တယ်ပြီးတော့နောက်ชาวละเปลี่ยนละเนี่ยแต่ตรุจ่ะรอ8นิดลงๆดูเนี่ยมาเป็นเนี่ยรอโกเองโกยาสว่าไม่ใช่หรอกอ๋อไม่ใช่หรอกป่ะสิผิดนี่เลยสุบิเม้ที่ชุยเปียงอลุตมะนี่ป่ะเนาะที่ปีมะใบก็อลุตมะนี่กระชิบปีเนี่ยก็ยောက်ละจ้ะเลยพักกันจ้ะป่ะจ้ะป่ะดิค่ะนั่นแหละป่ะအကမအလုပ်တော့ရှာကြတယ်ပြီးလို့ရှိရင်အခုခစ်စမ်းနေတဲ့ရေမဆေးကြောက်ဆိုတာနည်းမြေစာပုံထဲကနေပြီးတော့ကြောက်ဆေးများရမလားဆိုပြီးတော့အလူအရက်ပြန်ရှာတာဟုတ်အဲ့ကြောက်လည်းအဆင်ပြေလားသူတို့ကြတော့အလုပ်ရှာတော့လေဟိုဘာဘောထီထိုးတယ်လို့ပေါ့နော်ဟိုအရင်ဟိုအရင်နှစ်တည်းမှာတချို့လည်းအဲ့လိုမြေစာပုံထဲကနေပြီးတော့တကယ်တန်ဖိုးရှိတဲ့ကြောက်စိမ့်နေရတယ်ဟုတ်ကြောက်စိမ့်နေရတော့လူတိုင်းကကိုယ့်အလက်လည်းရှိမလားဆိုတော့မျောလင်းချက်တယ်ပေါ့နော်ကန်ဆန်းတာပေါ့ကိုယ့်အလက်လည်းရမလားဆိုပြီးတော့ကန်ဆန်းပြီးတော့မြေစာပုံသွားပြီးတော့သွားရှာတာပေါ့လေဒါပေမဲ့ရတဲ့လူလည်းရှိသလိုအများစုကတော့မရဘူးပေါ့လေအသက်အန္တရာယ်လည်းတော့များတယ်ဟုတ်ဒီမှာတော့လှုပ်ရှားတာတော့အေးဆေးတာပေါ့ဟိုလက်နဲ့တိုက်ပွဲတော့မဝင်ရပါဘူးလက်နဲ့ကန်တိုက်တော့မကြုံရဘူးမကြုံရဘူးဒီစားဝတ်နေတိုက်ပွဲကတော့နေ့တိုင်းကြုံရပါလေမလောက်ဖဲစားဖို့ရမှာမရှိတော့ဟုတ်တယ်ဟုတ်တယ်ဒီမှာနေရောအဆင်ပြေလားဒီသွတ်တရလည်းနေနောက်ဒီကွင်းပြေးနေမှာဆိုမပူရဘူးလားမတော့နေရပူရပေါ့ညီမပူရလည်းစောနာပြောသလိုဟိုကိုရကိုရမှာဟိုပုံကန်လို့တော့မဟုတ်ဘောเนาะကိုမယ်ကိုပိုင်လုံးမရှိတာနဲ့ဇာတော့ဒီမလေးဘလို့ပဲဖြစ်ဖြစ်ဒုက္ခခံရသည့်တိုင်ဟိုတော့ကိုမိသားစုလေးအကျွေးမတင်ဘူးပေါ့ဆိုတဲ့စိတ်လေးနဲ့နေရတာပေါ့နေကျင်တာပေါ့အေးရအေးချောင်းလေးပြပြလေလေလေးမိသားစုလေးစားဝတ်နေရေးလေးနဲ့နေချင်တာပေါ့မထိုင်းစီမလားအောက်လို့ကြည့်မလားအောက်လို့ကြည့်ပါရဲ့အဲ့တော့တောက်တည်တဲ့ထဲဟာလက်ကိုလေးကိုနန်းရှာလိုက်哦對沒有你沒有來過啦你落你落你落吧哦落落哦落落上來了改變了落落落來來太太來太哦落落好批完嘛把落變了來了落來的哦那地都把地給要回嗯對落來了現在你下哦這邊邊邊來邊邊來落邊邊來嗯批了先捧站塊我變抽來捧塊我變抽你抽โอกาสมาโอกาสปกโต้งอ่ะအရင်ကမွန်ဘီရင်နေအုပ်ဆိုးခဲ့တဲ့နေရာဖြစ်တာကြောင့်မလို့မွန်တိုင်းရင်းသားတွေလည်းအများကြီးနေနေကြပါတယ်ဒီကင်မုံဂျုံဆိုတဲ့ရွာလေးကတော့မွန်ရှမ်းနဲ့ပိုးလူမျိုးတွေရောနှောနေထိုင်ကြတဲ့ရွာလေးတွေပါအရင်မှာအမှုရမ်းများဟာလမ်းမှန်လာကိုလည်းရှောက်ပါတရားကိုမစောက်ရှောက်ဘူးမြာကိုမုဒံအရာရှိကတိကျွမ်းအောင်ခိုင်ရန်တော်မူပါလေမြန်စွာအထက်အရာရှိကတာဝန်ယူပါတာဝန်ယူပါ
with the army in you. Mudan or Dina no move. Quite, you know, a power owner. But my dad won't talk again. D years come. Oh, years a kind of twat. They are tasting more machines at twat. So, more as well. Money. Mono yalapa. Mono, you never bow. Mulu no semino. Mangira. Ah, I don't know. I don't know. Tomorrow more than a genie than me. A poor dad, even a yashi. Add me, I don't rashia shea. We are set ya. Now Jalia, don't ya? Minkly and I ya. Tiku ajaro. That don't out here in his own da. Nidio. Nia, don't say Joe. Nitty lay out. Oh, Josie, I go. Oh, good, yes, Sam, where doesn't mean me, but I'm well. And I did same gown, said it. Dijaria, ma, let's see, the aim of my mini out there. Oh, my tummy, I'm well, meaty out there. Oh, Bangoma. Bangoma, look at lúc đó lâu như này phan khà xe thì làm cao mũ lộ chú đâu tôi trả này xe xin vì khai đi làm như thế thì trả được lúc chết à Kuma, Nina Baba, Sound Lady, near Taya, what? A daughter of Akri. But all to but a mouth, the ink got clear in here, the yoga. Do I even but a matter how do I be with? Cool arm and water. My boy, I walk. I don't want to chow out, I'll do a little local. Oh, no local. My partner sees it for three. The tin, eh? A good to do, call young, get it. Where's up? I go la Lucy, eh? Genoco, Niagara, Zemo. To do the light, eh? I have Jim Labo. Sit up here, eh? But some good langin' to do what to be a man. And I wanted to pounce at it. Eh? But never yet like it. Yeah. So, but some at the car, yeah? No, but some at the car, but Labo. Dimale, shiny, by Yaria Power. ใช่ๆกูแชร์ออกไปแล้วดีช่างก็ดีช่างอ๋อดีโลไว้แชร์รู้ไปมั้ยอ่ะกูมาเลยอ่ะช่างเมียงแล้วไม่ใช่แล้วเลิกแล้วซ่าธรรมะสรอกอ๋อๆเออรู้ไว้แชร์ผู้อยู่ตรุไปตั้วล่ะอ่ะเอ้าเตี่ยวกูคนละ 如果我们刚才是在老人家的地方在这儿要不然我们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 
เฮาเยล่ะมีนบีซ่าเสร็จล่ะบ่เนาะฮะเฮาได้เสร็จได้เสร็จแล้วสรอกอีบ่นี่เสร็จแล้วสรแล้วเสร็จบ่กูมาไม่ติดาอืมน้องเนี่ยตรงนี้แยกจ๋าတော့มาโหว่าตะดินล่ะคลีหลูๆไปพ้านมีแต่สรเนี่ยสรอะเผียฮะเปิโลอโจจองจาบลูพ้านน่ะแหละบ่เนาะดีอ่ะเลิกตัวแล้วดูๆเปล่าบีซ่าเสร็จสรบ่แม่บ่อืมบาเปิโล Bulu jauh bulu panah leh, bahamalah mesti ya.
အလိုဖမ်းနေနောက်တော့တခါဟိုကတတင်းတခါရခလေးတွေဟာဘာကောကကောကထောင်ကောကထောင်ကြနေတယ်ဟာဘယ်လောက်ကြမှာလဲလို့ဆိုတော့48ရက်တယ်ဩဒီပေါ်လေ48ရက်ဆိုတော့48ရက်ပေါ့ကလာကြော်ပေါ့48ရက်ကတခါကြော်ပြန်တော့တခါသတင်းလာပြန်220လားဆိုတော့မြတ်စွာဘုရားအမလေးဘလို့ပြင့်မှုတွေလေဟုတ်ဘာပြင့်မှုလဲပေါ့နော်ဟုတ်ဒီကလေးတွေသူများလည်းရံမစားတတ်ဘူးပေါ့ဘာဖြစ်လို့လဲဒီလောက်တောင်ကြာတာပေါ့အဲ့တော့ဆောဆောကသတင်းရတယ်ဆိုတော့အဲ့ဒီဟိုကြားနေပြီးတော့ဆောင်ရွက်ပြီးတဲ့ပုဂ္ဂိုလ်စီရလားအဲ့လူစီရအခုအဲ့လူစီရလည်းဘာမှသတင်းမရတော့ဘူးမရတော့ဘူးဆက်သွယ်လို့လည်းမရတော့ဆက်သွယ်လို့လည်းမရအောင်အဲ့တော့သူတို့ကဒီဘက်ကအောက်လမ်းဘက်ကနေသွားတယ်ဆိုတဲ့ဟာတော့တေချာတလောက်ဖြစ်တာပေါ့နော်အဲ့ဒီဘန်ကောက်ဘက်ထိုင်းဘက်မှာကြတော့နေအဲ့လိုဒီလိုမျိုးမြန်မာပြည်ကနေပြီးတော့အလုတ်သလုတ်ဖို့ထွက်လာတဲ့လူတွေပေါ့လေဒီလိုမျိုးဒုက္ခရောက်တဲ့အဖွဲ့တွေကိုကူပေးတဲ့အဖွဲ့တွေတော့ရှိတော့ရှိတယ်အဲ့ဒါမျိုးသူတို့နဲ့ရောဆက်သွဲတွေပါနေရှိလားမရှိဘူးမရှိဘူးလေအားကြောင့်ပေါ့သူများတွေကပြောတယ်သွားဟုတ်မြောက်ဒီဟုတ်ဟုတ်မြောက်ဒီတန်ရုံသွားဟုတ်ကစေးရုံဟုတ်တယ်ဟုတ်တယ်သွားပြီးတော့အကျိုးရဲ့အကြောင်းအပြင်သူတို့ဘန်ကောက်ထဲမှာတန်ရုံရှိတယ်တဲ့ဟုတ်တယ်အဲ့ဒီကိုသွားဖို့လမ်းစရိတ်ကမရှိဘူးတနေ့လုံးမှတနေ့စားရတယ်ဆိုတော့ဟုတ်ဒီအိမ်ရှာနေပေါင်မို့ရလဲမရှိတော့ဟုတ်ဟုတ်ဟုတ်အဲ့တော့ကျိုးနဲ့တုတ်ထားတယ်သူကဟုတ်ဟုတ်ဘယ်လိုမှမလှုပ်တော့ဟုတ်ဒီတိုင်းငုတ်တုတ်ထိုင်ခံမယ်ဟုတ်ဟုတ်ဟုတ်ခါခါကြီးကလေးကြွတာအောင်မျက်ရည်ကျမိလားဟုတ်သူကမော်လမြိုင်မှာတလုတ်ဘူးဒီဟုတ်ဟုတ်သူကဆန်တသိန်းနဲ့2000ပျောက်သွားသူငိုးလားဟုတ်ဟုတ်နောက်အိမ်မိပါတွေအထုခရအောင်စားစရာတော့စရာချိုးတဲ့သူတအားငိုတော့သခိုးပြန်ပေးတယ်အင်းသခိုးပြန်ထားပေးတယ်ထမင်းလားအဆာတတ်တယ်ဟုတ်ဟုတ်ဖိုက်စားတတ်တယ်အလုတ်တလုတ်ပြန်လာရင်ထမင်းစားမယ်သူကအလုတ်လုတ်တယ်ဆိုတော့ဟုတ်ထမင်းစားမယ်ဘာနဲ့ပဲဖြစ်ဖြစ်စားတယ်ချုပ်ထမင်းတနေရတော့ဟုတ်စားရင်ချင်းစားပါမယ်။ခံစားရတဲ့မိရဲ့ဘလို့အချိန်လေးရှိလဲအခုကအိမ်ပေါင်ထားတာအိမ်ပေါင်ထားတာ10လနဲ့အဆုံးလေ10လဟုတ်စားကြောက်မအောင်10လနဲ့ဒီပြန်ရွေးနိုင်ပြန်ရွေးပြန်ရွေးနိုင်အဆုံးပေါ့ခါ10လအခုဘယ်လောက်ရှိပြီလဲတရားဆိုကွာသူတို့ဟိုအစားပီစာလောက်တရားတပေါက်နားတယ်ဆိုတော့6လပိုင်းနဲ့ပေါက်နားတော့အဲ့ဒါဆိုရင်အကူဘလို့ပြန်လုပ်မှလဲဟာသိမ်းမယ်ဆိုလဲပြေးရရအောင်မှာပေါ့ကိုမရွေးစရာမှမရှိတာအဲ့ဒါအခုဒီမှာလဲစဉ်းစားနေတာပေါ့နော်ဒီဘန်ကောက်ဘက်မှာဆိုလို့ရှိရင်အဖွဲ့တွေရှိမလဲပေါ့အဲ့ဒါတွေစူးစမ်းပြုစုံစမ်းကြည့်ပါမယ်စုံစမ်းကြည့်ဒီမှာတူရဲ့တောင်ကဘယ်လိုမျိုးမျိုးလဲနည်းပြပြပြောတာ1299မှာဒီနောက်ဘက်ကိုပိုင်လောက်ဝေးတဲ့အရာမှာဘဝင်ကြီးမဲရနေပြီတောင်ငူဆိုတဲ့နာမည်တောင်ငူလေးမှာတည်လို့တောင်ငူဆိုတဲ့နာမည်ပေးတာအဒီကနေပြီးတော့မှာတောင်ငူမင်းဆက်ဆိုတာဖြစ်ထွန်းလာပြီးတော့တပင်ရွှေကြီးဘရင်တော်လက်ထက်မှာကြတော့တအကျေဆုံးအမ်ပါယာဖြစ်သွားတာပေါ့သမီးတို့ဒီမှာပါ National လို့တောင်ခေတ်ကစာဆိုတော်တွေကဒီလိုကြီးမြေပတ်ဝန်းကျင်ရှိတဲ့အတွက်သူစာကောင်းပေကောင်းနေအမှုရွာတွေတို့တော့ National နဲ့ Tattoo Clear ဆိုရင်ဒါကန်တော့ဝင်ဘယ်မှာလာမယ်လဲကစ်ချင်မှာတော့အခုဒီ research ဆက်အောင်ပါတယ်အဲ့တော့အဲ့မှာကျမလည်းဟိုပေါ့သွားပြီးတော့တတိပြုမိတာတခုကစစ်ဖြစ်နေတဲ့အချိန်ကာလမှာပေါ့နော်ဒါကစ်ချင်ပြည်နယ်မှာ2017ကနေစပြီးတော့ကြော့ပြန်စစ်ပြန်ဖြစ်တော့
Ero tu tu ye di ta ya chi ya kama tu jo pian se pian phit de chain kala na thong ta sen na thong set tin ne na thong set chao cha ma ga di pi rwin shwe piang lo tama ri ya po po ro lu yi to la de so le ha to twi ya le a lo pi rwin set phit ni de chain ma set phit ni de chain ma de phat ga lo ngan kai ga akhwin lan ga le kachin pi ne ma set pi ro shi ni de poun san phit ni da bo no a lo a thu sa phit ga ro di ตะชาปีเนี่ยก็โหอติจ่าတော့เบ้ต้ายก็เปียงเลยสรุปไม่ติดอูแต่แม้ดีปีมะเบ็ดก็นี่พี่รอโหดีปีรวินชวยเปียงอลุตมะนี่แหละตัวเราลงงานไก่งาตั่วลาพี่รอลุลงจ๋าแล้วชวยต้วมาลาลงจ๋าเลยพี่รอရှင်จောက်เซ็งต้วมีมะซี้บ่เนาะมีมะซี้ยีมะซี้ก้าวมั้ยอลุตมะนี่พี่รอရှင်ดีปะยิงอะกูนอกตะคู่ชื่อนะพี่อติชุงะพี่อติชุงะพี่อติชุงะพี่อตลอดเลย ปกติแล้วเนี่ยตัวก็กาวเนี่ยสุบิแล้วตัวเราไก่เป็ดตัวจ้างเข้าด้วยดิไม่กับพี่มาอยู่ดิเว้ยตัวจ้างเลยจ้างเข้าด้วยอัญญาเป็ดก็เฮ็ดๆอีอาวดีอาชีพเป็ดอัจฉรบ่นี่ดิมิจินาดิสะดงสะดงเป็ดกูจะเข้าตัวได้คําอ่ะไอ้เฉิงก็ติยุนิติกูโอเคติยุนิติกูเฉิงมาจมละไอ้เป็ดกูตั้วผิดต่อโหปีมากะบะกวยบะคุกกูบะก็เอาลุตมะเนี่ยเปลี่ยนลาจ้ะแล้วน่ะสกาเปล่าผิดต่อตรุก็ตรุเนี่ยมาเอาลุลุตาแท้ ไอ้มาตะลุกตาปูพี่တော့ไก่ตะโชแลมีตาสุเนี่ยตั้วล่ะชื่อแต่โชแลอภิเวตั้วล่ะมีตะโชล่ะตาเวอลุตั้วลุกได้หาမျိုးนี่တွေ့อ่ะบ่นี่จมรุแลดิอะกุละชิญินชันยีลงงานเสร็จเนี่ยแลเสร็จๆปุ๊บแลต้วยมีดาบ่เนาะโอเค อะกุเฟเดอรัลปีทองสุตีสอบมั้ยสุดแล้วกิษามาปีรวินลูอู้ยีชุ่ยเปียงหมู่ก็แลดาอนาคตเฟเดอรัลปีทองสุตีสอบเนี่ยอ้ายมาดันดุญีเมียเองเนี่ยปะทะปุ๊บแล้วตะโชแล โอ้ช่วยเปียงเลยสรแล้วอะမျိုးမျိုးရှိတာပေါ့เนาะတချို့ကလည်းရာယူช่วยเปียงတယ်တချို့ကလည်းဟိုမှာပဲအခြေချနေသွားတယ်အဲ့တော့ပတ်မနဲ့အခြေချနေသွားတဲ့အခါမှာဒလုံးစင်စင်မှာကျမတို့ဥပဒေအရပြည်နယ်ဗာလဲပြည်နယ်နိုင်ငံသားပြည်နယ်သားအဖြစ်တိမှတ်ပြုတဲ့ဥပဒေတွေလည်းမရှိသေးတော့ဒီမဲပေးပိုင်းခွင့်နေမှာကအစအထူးသဖြင့်ပြည်နယ်ရဲ့အုပ်ချုပ်မှုစနစ်မှာပေါ့ ปีเนี่ยแยกอุชมุสเนี่ยมาปดูอ่ะปีเนี่ยตาแล้วปดูอ่ะแอปีเนี่ยตาแล้วสรุปหาမျိုးอติชาไม่ရှိเลยครับเอออဲ့လိုမရှိနေတဲ့အချိန်မှာဟိုနိုင်ငံရေးဥဆောင်မှုဘိုင်းမှာပေါ့လေဘယ်လိုများအပြောင်းလဲတွေဖြစ်လာမလဲဆိုတော့စိုးရိမ်မှုပေါ့လေပြည်နယ်တိုင်းသားရေးရဝန်ကြီးဆိုတဲ့ဟာမျိုးတွေဒီဟာတွေလည်းအကျုံးဝင်ပါတယ်ပြည်နယ်ဆိုလို့ရှိရင်လည်းမှာပမာတိုင်းသားရေးဝန်ကြီးရှိတယ်အဲ့လို
မယ်ဆိုရင်တော့ကျွန်တော်တို့တော်တော်များများပြင်ရမယ်ရှိပါတယ်ဟုတ်ဟုတ်အဲ့တော့အဲ့ဒီလိုအချက်လက်တွေလည်းပါမှာပေါ့အဲ့ဒီမှာဒါကိုအားလုံးဖေဖေဖြစ်အောင်ဝိုင်းပြီးတော့ညီညွတ်နဲ့လုပ်ဖို့လိုပါတယ်ကျွန်တော်လည်းအဲ့ဒါကိုကြိုးစားနေကြတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားကိုးပါလေဆရာဒီမှာရှိတဲ့ဟိုနိုင်ငံသားဥပဒေအရဆိုရင်သူကဒီနိုင်ငံသားဖြစ်တယ်ဆိုရင်သူကကြိုက်တဲ့နေရာမှာရွှေ့ပြောင်းသွားလာခွင့်ရှိတဲ့ဟာဖြစ်နေရအောင်ဆိုတော့ဒီမိုကရေစီကျင့်စဉ်ရတော့ဟုတ်တယ်တနိုင်ငံလုံးလွတ်လပ်စွာရွှေ့ပြောင်းသွားလာခွင့်ရှိရမယ်အဲ့တော့ပိတ်ပင်တဲ့ solution လဲဒီမိုကရေစီ practice နဲ့လဲအလောင်းဝေးသွားမယ်ဆန့်ကျင်မယ်ပေါ့လေအဲ့ဒီဆိုရင်ဒီလိုရှိတယ်ကျေးဇူးပါပဲဆရာအချိန်ပေးတာကျွန်တော်နောက်လဲတွေ့ပါဦးမယ်နော်ဟုတ်ကဲ့ကျေးဇူးပါပဲကျေးဇူးပါတယ်ဟုတ်ကျေးဇူးလက်ရည်ကြီးလဲညာအမှုပညာမြောက်ပဲเนาะနောက်ဒီဖုံးချောင်းပုံစံကတို့ဒီဗမာအများစုတွေနေရာမှာတွေ့တဲ့ဖုံးချောင်းပုံစံမျိုးမဟုတ်ဘူးနည်းနည်းရှမ်းချောင်းရှမ်းပုံစံနဲ့နည်းနည်းဆင်းတယ်ပအိုးပေါ့ဟုတ်ဟုတ်ပအိုးကဖုံးချောင်းနေနဲ့ပုံစံဆင်းတယ်ဆိုတော့အမခုခန်းစားကြည့်အစီအစဉ်နဲ့ခီးလိုက်တာဆိုတာ3ရက်မြောက်ပေါ့လေ3ရက်မြောက်ဆိုတော့ဒီခင်းစင်မှာအမစိတ်ထဲမှာခန်းစားလိုက်ရတဲ့အဖြစ်အပျက်မျိုးရောရှိလားကျမတို့ဒီအထူးသဖြင့်ဒီအဖွားများနဲ့တွေ့တော့လေတကယ်ပဲစိတ်ထဲမှာမကောင်းဘူးဒါအမျိုးသမီးတူဦးအသက်ကြီးပေမဲ့သူကတကယ်ပဲစိတ်သက်ခိုင်မာစွာနဲ့ဒီအချက်ဒီအခြေအနေကိုသူကြော်လွှားနိုင်ဖို့အတွက်သူကဆက်ပြီးတော့ဆူတောင်းခြင်းအပြင်တော့လည်းကောင်းသူကဖျားမှာဆူတောင်းတဲ့ဟာတွေသူမြေအတွက်သူလုပ်ပေးတဲ့ဟာတွေရှိတယ်ဒီလိုမျိုးကြုံနေတဲ့မိသားစုတွေကအများကြီးပဲဟိုတနိုင်ငံလုံးအတိုင်းတန်နဲ့ကြည့်မယ်ဆိုရှင်ဒါအများကြီးရှိမှာပဲအဲ့တော့အဲ့လိုမိသားစုတွေအတွက်လည်းကျွန်မတကယ်ပဲစိတ်မကောင်းဖြစ်ရတယ်အဲ့ဒါကြောင့်ကိုလည်းလက်လမ်းမီတလို့အခုဒီနေ့ကိစ္စဆိုလို့ရှင်လဲဒါ
กูเล่นมีตลอดตั้งสัญญาฐานะไปกูเล่นจะมานี่ล้างชาบิโอวันมุกมีปีกูเล่นซึ่งฐานะชีวะเลยที่ต้องมุกป้องเว้นจะมาชีเกยี่ดูเรียกแค่แค่ที่เป็นเราไม่หกปุ้งสุดเลยค่ะตัวบิโอเราต้องทำมีเลยเราถ้ายังมาแต่ในงานเราเนี่ย common issue หรือถ้าบ่มพัฒนาตะคุ่มนี่เนี่ยลุงเล่นแบบพัฒนาบ่เนาะเออที่กิจสามาคือปีรุ่นช่วยเปลี่ยนนิทัยเนี่ยกิจสาหาอันนั้นก็เฟดรอลปีทองสุที่ชอบพูดด้วยเลท่าวิโรจน์ตัวยามเนี่ยกิจสาตะคุ่มนี่เนี่ยนี่แหละบ่เนาะแล้วพี่อุบมาที่ประคบกูแบบก็มีตาสูงเลยอะกระชินปีเนี่ยไปยาวละเลยแต่มาหมดมุมปีเนี่ยไปก็ยาวละเลยตัวตัวเออยาวละเช่นอาพี่ไอ้ดีตาเย่ลูมุปงสันเปียงมาลูมุเสสัยปงสันเปียงเนี่ยยินจีมุปงสันเปียงเนี่ยน่ารักบ่เนาะแล้วถ้าเลยนาก็ป่าวพอลูมุตายวันเย่เปียงเลี้ยงมุมาเลยตัวไปรออินเป็กซี่เลยแต่แม่ในงานยี่ยาอินเป็กกับปูไปรอหัวลีทาไปรอแต่กูส่งแค่เช่าในในกองทัพนี่นักด้วยซึ่งจะบุกเราบ่เลยอุปมาสิบวันยี่สิบวันกินตะคุกตัวละกองแต่มามโหยสิบวันตะคุกตัวละกองสู้ไล่เปียงไล่กูช่วยเปียงไปรอตัวนี้แหละปงจันมาลูกอู้ยี่ยาชูซาดีไอ้ปีเนี่ยด้วยช่วยเปียงขันยาเลยปีเนี่ยด้วยชูซาดีเปียงไปตัวเลยไอ้เราไอ้ที่หากาที่นักเฟดโรติสาวยี่กิสามาที่ในงานยี่ยาท่านดูนี่เนี่ยมูลเปลี่ยนอะไรเข้ามาบลูดีดีลูกเย่ช่วยเปลี่ยนจังลูกเย่ตัวมีลูกตัวมีก้าโอ้ลูกเย่ย้ายเนี่ยไอ้ดีตากูยาวลาเลยเข้ามาเอ็งเนี่ยอันเนี่ยช่วยเอ็งเนี่ยอันเนี่ยช่วยลาเลยเข้ามาไอ้ดีตาขันนี่เนี่ยโอ้ย่าชีบลูอยู่แล้วปะเนาะในงานยี่ยาอุตสาหกรรมไปมาไอ้ดีเช็คก็อนาคตด้วยตัวเส้นสายแม่เช็คตัวพี่ได้ปะเนาะแต่ดีสู้ยิงมันดูคู่ปะสรุปมีช่วยได้ค่ะมาช่วยได้ค่ะมาแล้วแม่ไปถ้าบอกในงานนี้สรุปว่าหัวแล้วยุคกวยจริงป่ะแม่ถ้าบอกอุปมากระชิมบ่กระชิมปีนี้มายุคกวยจริงป่ะแม่กระชิมปีนี้มาช่วยอุปสุไลช่วยเปียงเลยค่ะมาสุประมาณไปแล้วยาไข่ยาไข่ได้ๆไปประมาณได้ๆไปยาไข่ได้ๆไปแล้วช่วยค่ะมาตัวถ้าบอกแม่ยุคกวยจริงป่ะพี่บอกกระชิมปีนี้มายุคกวยจริงป่ะพี่ส่วนตัวว่าอ่ะมาตั้วพี่เฉชะไล่ได้ดูเรียแล้วชื่อแล้วสรุปตัวอ่ะลงแม่ไปไปจ้ะบ่อ่ะลงแม่ไปแล้วตัวรู้อีอ่ะโอ้ 0.1% จ่อพี่ส่วนเนี่ยตัวใต้หน้าอย่างวงนี้เดียวอย่างสออ่ะฮะไอ้ปုံซันอ่ะอภิชินปิดาหรือปုံซันမျိုးဖြစ်မနေဘူးล่ะလက်ရှိအဲ့ဒီဟာကလက်ရှိဖွဲ့စည်းပုံခြေခံဥပဒေအရာတချို့ပြည်နယ်တွေအတွက်ကပြည်နယ်တိုင်းတွေအတွက်ကရေးရဝင်ကြီးရတာပေါ့เนาะအဲ့တော့တချို့ပြည်နယ်တိုင်းတွေအတွက်ကြတော့ဒီလိုပုံစံကအဆင်ပြေကောင်းပြည်မှာဥပဌာန်းနေတိုင်းရင်းသားတွေကလူနည်းစုဖြစ်ပြီးတော့မဲမနိုင်ဘူးထားလိုက်မဲမနိုင်ဘူးဆိုလို့ရှိရင်นกูกระเดียไอ้ปีเนี่ยมีคันแน่ชื่อนี่แหละท่านนี่ตันยิ้มได้เลยอ่ะနိုင်ငံကြီးရဥဆောင်မှုပိုင်းမှာဟိုနေရာမရနိုင်ဘူးပေါ့เนาะဒီနေရွေးကောက်ပွဲကိစ္စဖြစ်လာတဲ့ခါမှာတီးတပ်ပုံစံတစ်ခုနဲ့တော့နိုင်ငံကြီးခေါင်းဆောင်တွေစဉ်းစားတင်တာပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီစီစဉ်ကိုအကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ဒီစီစဉ်နဲ့ပတ်သက်ပြီးတော့မှဝေဖန်အကြံပြုချင်တာရှိရင် Facebook မှာခန်းစားစီဆိုပြီးမှရိုက်ရှာလိုက်ပါ။အဲ့ဒီ Facebook page ကနေတဆင့်ကိုယ့်ရဲ့ထင်မြင်ချက်တွေကိုလွတ်လွတ်လပ်လပ်ဝင်ရောက်ရေးသားလို့ရပါတယ်။နောက်ပတ်ဒီချိန်မှာလည်းခန်းစားစီစီစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးဖို့ဖိတ်ခေါ်ချင်ပါတယ်ရှင်။ဒီကျမတို့စစ်ဘေးဒုက္ခတွေပြန်မဲ့နေရာဒေသတွေမှာမိုင်းကိုအရင်ရှင်းပေးပါ။ IDP တွေဖြစ်ရတဲ့အကြောင်းရင်းကိုရပ်တန့်ဖို့မြန်မာနိုင်ငံမှာစစ်ပွဲတွေရပ်ဖို့အရေးကြီးတယ်။ချင်းပြည်နယ်တပြည်နယ်လုံးကြည့်မယ်ဆိုအခုချိန်မှာမြို့ရောရွာရောအကုန်လုံးဟာအလောက်ပိုင်းခွာလာမရှိရတဲ့မရှိတော့လို့ဖြစ်နေတယ်လူငယ်တွေလုံးဝမရှိတော့ဘူး။